အရင်ကောင်းတဲ့ question မှာအမအရင်တုန်းက skin care မျိုးစုံကိုသုံးခဲ့ဘူးတယ်အာ skin care တွေဘယ်လောက်ပဲသုံးသုံးဒီခဏကိုရဲမှာကိုစားတောက်ထားတဲ့အရာတွေပိတ်မိနေမယ်ဒီအရာတွေက chemical တွေပါတယ် preservative တွေပါတယ်ခဏကိုအတွက်အကျိုးဆုပ်ခဏကိုအတွက်အော်ဆိုဂျိုရီအများကြီးရှိသေးတယ်အစားအစာတွေဆိုတာကိုရိုင်းရောမရှောင်နိုင်ဘူးစားကြတာများတယ်အမတော့တတ်နိုင်သလောက်ရှောင်ပါတယ်ဒါတော့မှဒီအရာတွေကခဏကိုကချွေးနဲ့သူကပြန်ပြီးတော့ထုတ်ရမှာဆိုတော့ဒီရိုးရိုးချွေးပေါင်းချွေးထုတ်တဲ့ချွေးပေါင်းညောင်ကြီးတွေမှာသွားပြီးထုတ်တဲ့ထွက်လာတဲ့ချွေးနဲ့ဒီ exercise လုပ်ပြီးတော့ပင်ပန်းပြီးတော့ဒီခဏကိုက ketone body ကို break down လုပ်ပြီးမှထွက်လာတဲ့ချွေးနဲ့ကမတူဘူးအဲ့ဒီချွေးထဲမှာတော့ဒီခဏကိုရဲမှာရှိတဲ့ toxin တွေအများကြီးကပါသွားတယ်အဲ့တော့ခန္ဓာကိုယ်တကယ်လေးကျင်ကန်းလုပ်ပြီးတော့ထွက်လာတဲ့ချွေးထွက်သွားပြီလို့ရှိရင်ကိုယ့်ရဲ့မျက်နှာ skin ကအရန်ကိုပြောင်းလဲပြီးတော့တော်တော်လေးကိုဟိုထူးထူးခြားခြားတိတိတသားနောက်တနည်းမနဲ့မှာပြောင်းလဲလာတော့မြင်ရပါလိမ့်မယ်အထူးသဖြင့်ဆေးလေးတောက်တဲ့လူတွေယောက်ျားလေးတွေမှာကြည့်ကြည့်ပါအထူးသဖြင့်အမယောက်ျားဆိုရင်တိတာတဲ့သူလေးကျင်ကန်းလုပ်ပြီးချွေးထွက်ပြီးနောက်တနည်းကျရင်ချက်ချင်းအရန်တိတာတဲ့ skin လေးကအဲ့တော့အမျိုးသမီးတွေကပိုဆိုးတာပေါ့ဟော်မုန်းချင်တဲ့ကိုကလေပတ်ပြီးတော့လောက်ကင်နေရဆိုတော့skin care လည်းမသုံးအောင်မဟုတ်ဘူးသုံးပါ skin care ကလည်းအရေးကြီးပါတယ်ဒါပေမဲ့လေ့ကျင့်ခန်းလုပ်လို့ထွက်သွားပြီးချွတ်ထွက်သွားပြီးနောက်တနေ့မှာကို skin လေးရကိုပြန်ကြည့်မယ်ဆိုလို့ရှိရင်အမဒီနေ့ဘာမှတိတ်ပြောစရာမလိုဘူးထင်တယ်ကိုယ့်ကိုယ်လုပ်ကြည့်ပါလို့မှတော့အကြံပေးစင်တယ် ခုနအမပြောခဲ့တဲ့အတိုင်းပဲကျန်းမာရေးဆိုတာကဒါ gym သွားရင်ပတ်စံကုန်မယ်ဆိုတာထက် gym ကိုယ့်ရဲ့ဘဝမှာဘာလေးပဲလှုပ်ချင်လှုပ်ချင်လှုပ်ချင်တဲ့အရာနဲ့ထိုက်တန်တဲ့ service အတွက်ကိုကပေးတော့ပေးရမှာပဲအဲ့တော့ကိုဘာလို့ချင်လဲဆိုတဲ့ပုံမှာမူတည်တယ်အဲ့တော့ gym မှာသွားပြီးတော့သုံးတင်သုံးထိုက်တာသုံးပါဒါပေမဲ့တကယ်လို့အဲ့လိုမျိုးသွားဖို့အတွက်ကိုက confidence မရှိသေးဘူး gym ကိုပတ်စံတက်နိုင်တာမတက်နိုင်တာ gym သွားရလောက်အောင်ထိကို confidence မရှိသေးဘူး gym သွားပြီးငါဘာလုပ်ရမှလည်းမသိသေးဘူးကိုခန္ဓာကိုယ်လည်းဘယ်လို train လုပ်ရမှမသိသေးဘူးဆိုလို့ရှိရင်ဒီ application လေးရတာကိုအစပြိုးပြီးတော့တကယ်ကိုတကားဖွင့်ပေးတဲ့gym သွားချင်တဲ့လူတွေအတွက်တကားဖွင့်ပေးတဲ့ application လို့ပြောလို့ရပါတယ်ပြီးတော့ဈေးလည်းမကြီးတဲ့အတွက်တစ်လမှာ coffee တစ်ခွက်ဝယ်တောက်နိုင်တယ်ဆိုလို့ရှိရင်ဒါဒီ application လေးကိုဝယ်သုံးလို့ရနေပြီပြီးတော့နောက်တစ်ခုကကိုတရားရောက်ကိုလက်ဆောင်ပေးချင်တယ်ဆိုရင်တော့မှဒီဟာအရင်ကမုံမြတ်တဲ့ကျန်းမာရေးနဲ့ပတ်သက်ပြီးတော့ဒီအသိပညာတွေကိုမျှဝေပေးတဲ့ exercise မလုပ်ချင်ဘူးဆိုရင်တော့မှဒီဟိုတခြားအကြောင်းအရာတွေအများကြီးမျှဝေပေးနေတာဆိုတော့လူတိုင်းနဲ့တင့်တော်တယ်လို့မှပြောချင်တယ် exercise လုပ်မှဒီ application ကိုသုံးသင့်တာမဟုတ်ပါဘူးကျမိုင်နဲ့ပတ်သက်ရင်ဒါမုံမြတ်တဲ့လက်ဆောင်လေးနဲ့လည်းသူများကိုပေးလို့ရပါတယ်လို့ဟုတ်ပါတယ်တခြားနိုင်ငံ app တွေအရင်တော့အစထွက်ကစားတော့နည်းနည်းဈေးကြီးတယ်အခုနောက်ပိုင်းအမကြည့်တာလည်းတခြားနိုင်ငံ app တွေက ဈေးတော့မကြီးပါဘူးဒါပေမဲ့လည်းသူကတယောက်ချင်းစီရဲ့program ကို design ဆွဲပြီးတော့ပေးထားတာမဟုတ်ဘူးဒီ program တစ်ခုရဲပဲအဲ့တော့ဒီ program ကိုဒီ program နဲ့ကိုက်ညီတဲ့လူကြတော့ထိရောက်ပြီးတော့မကိုက်ညီတဲ့လူကြတော့လှုပ်တာလှုပ်လိုက်တယ်ဟာ तू ကပုံမိုက်သွားပြီးတော့ငါ तू လောက်မိုက်မလာပါလားဆိုတာမျိုးဖြစ်တယ်အမရဲ့ application ကြတော့ဒီလူတယောက်ရဲ့ရှိနေတဲ့ခန္ဓာကိုယ်အနေထားသူ့ရဲ့ဘလောက်ထိလုံနိုင်လဲဆိုရယ်လုံနိုင်စွမ်းအားဥပမာမခုံမပြန်နိုင်တဲ့လူသွားပြီးခုံပြန်တာတွေခိုင်းလို့မရအောင်လေနည်းနည်းလမ်းတော့မလျှောက်နိုင်တဲ့လူတဖြည်းဖြည်းလောက်နဲ့ထခိုင်းအဲ့လောက်နဲ့ပဲစတာ and then နောက်တစ်ခုကသူ့ရဲ့အလေးချိန်နဲ့ဒီ BMI ကိုလည်းအမတို့တွက်တယ်အသက်အနေထားကိုလည်းတွက်တယ်ပြီးတော့ယောက်ျားလေးလား main ကလေးလားဆိုရယ်ပုံမှန်မူတည်ပြီးတော့ယောက်ျားလေးတွေကပို့ပြီးတော့လှုပ်တင်လှုပ်ထိုက်တဲ့ယောက်ျားလေးတွေပို့အရေးကြီးတဲ့အပိုင်းတွေကိုအမတို့ကယောက်ျားလေးကိုတတ်တတ်ဟို program တစ်ခုဆွဲပေးတယ် main ကလေးနဲ့လည်းမတူဘူးပြီးရင်အသက်နည်းနည်းလေးကြီးလာရင်လူငယ်တွေလုပ်နိုင်တဲ့ exercise တွေကိုအမတို့ကမလုပ်ခိုင်းတော့ဘူးဆိုတော့ဒီကိုယ့်ရဲ့အသက်အနေထား gender လုပ်နိုင်တဲ့စွမ်းအား weight အရက်ဓာတ်တွေအကုန်လုံးကိုတွက်ချက်ပြီးတော့မှကိုယ်နဲ့ကိုက်ညီတဲ့ design လေး program လေးကိုဆွဲပေးတာဆိုတော့တခြား programmer တွေကအမတို့ application ကိုဆွဲပေးတဲ့ programmer ကိုမြင်တဲ့အခါမှာ application မြင်တဲ့အခါမှာ wow အဲ့ဒါတော့အမတို့အရန်တော်တဲ့လူရထားတာကျွန်တော်တို့တော့မလုပ်နိုင်ဘူးအမတို့အရန်ကန်ကောင်းနေတာ error တွေအများကြီးနဲ့အမတို့တစ်နှစ်လောက်တော့အရန်တော့ပြင်ဆင်လိုက်ရဟိုပြင်ပြီးရင်ပြင်ထပ်ပြီးတော့အမတွေပြင် bug debugging တွေတော့လုပ်ရတာပေါ့ဒါပေမဲ့ဒါကိုကံပဲပေါ့နော်ကိုနဲ့ကိုက်ညီလို့ကိုက်ညီတဲ့လူနဲ့ application developer နဲ့သွားတွေ့ပြီးတော့အမတို့အခုလိုမျိုးသူများနဲ့မတူတဲ့တခြားနိုင်ငံတကာတွေမှာတော့ဒီလိုမျိုး design ဟိုတယောက်ချင်းစီကို program ဆက်ပြတဲ့ application မျိုးမရသေးဘူးဥမာတို့ရသွားတာဆိုတော့အရန်ကောင်းပါတယ်